ตู้บ้องชินน่ะมันมีมูเดเซียนเวม้า2กว่านอกก็นี่ตีชาจี้นี่บาเลยตู้อ่ะดีซีมาสายันตอเลยห่าอะป่ะอืมอี้บ่ออี้บ่อลูน่าลาบี้เฟ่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 เมียนๆลุเฟ่เฟ่คณะนี่คณะนี่งาซอจองไล่ออกมั้ยนี่บ้องซีญากูล่ะลุคณะนี่คณะนี่งาซอจองไล่ออกมั้ยไม่ย้ายน่ะตีชาจี้นี่บาเลยตู้อ่ะดีซีมาสายันตอเลยห่าอะป่ะอเมชวยแล้วไม่รู้มวยแล้วไม่รู้อเมตาลีโบกี้อเมตาลีโบกี้เนี่ยนายอเมสึกชันดาบีโบกี้เนี่ยนะโบกี้เนี่ยโบกี้เนี่ยเอาแล้วถ้าแม้นี่โตเนี่ยมาไอ้อมขวักกี้เนี่ยชาวว่าตั้วไล่นี่แหละฮัลโหลอารมณ์เมงลาบาကျွန်တော်ကတော့ထုံးစံအတိုင်းကျွန်တော်ပဲဖြစ်ပါတယ်ကျွန်တော်ဒါဒီနေ့လေးနည်းနည်းလေးရည်ပေးရစေကျွန်တော်ဒါဒီနေ့အဲဗီဒီယိုအတိုထားလေးတွေကျွန်တော်ဒါအများကြီးကြည့်မှာမဟုတ်ပါဘူးကျွန်တော်ဒါကျွန်တော်ဟိုမသွားနိုင်ကြပြီဖြစ်တဲ့ဒီ Comedy in the City ရဲ့အဲကျွန်တော်ဒါ Senior Bay ရဲ့အဲ900တန်းအုံးမခွဲဆိုတဲ့ဗီဒီယိုတပုတ်ထဲဟုတ်ပဲကျွန်တော်ဒါဒီနေ့တီးတဲ့ကျွန်တော် reaction လုံးမှာဖြစ်ပါတယ်တော့ဟိုဘာလို့လဲဆိုတော့အတိုထွာလေးတွေအဲတင်တာများတော့လीပြီးတော့လဲ comment ထဲမှာ comedy in the city သွားပါအောင်သွားပါအောင်ဆိုတော့เนาะကျွန်တော်ဒါအတူတူကြည့်မှာဖြစ်ပါတယ်လက်တလောဟာတွေနဲ့တော့လဲအရှင်တော့မပြေဘူးဆိုတော့ညာလဲကျွန်တော်ဒါ YouTube လေးမှာကျွန်တော်တို့ဘက်ကိုအဲဘယ်လိုတီးတန့်လေးကြည့်တယ်လို့ပဲသဘောထားပေးပါကျွန်တော်ဒါသတင်းစစ်စစ်မှုဘာညာလဲကျွန်တော်သွားပြီးတော့မဖုံးပါဘူးဒါအလုံးလေးနားလည်ပေးမယ်လို့ပြောလဲပါတယ်เนาะဆိုတော့အားလုံးပဲဒါပေါ့ပါပါဒါရည်ရည်စင်စင်လေးကိုထုံးစံအတိုင်း let's go okay comedy in the city မှာဖြစ်ပါတယ်လွန်ခဲ့တဲ့ပြီးခဲ့တဲ့နှစ်ပေါ့เนาะဒါ2020 October 23ရက်နေ့900တန်းအုံမခွဲတဲ့3ခေါက်လောက်ကြည့်ပူကြီးရတဲ့မယုံဝင်စမ်းကြည့် free fire ရောဒါ free fire ဒါသူ့ဒါ sponsor ပေးထားတာပါကျွန်တော်လည်းဒီလိုလေးတွေ sponsor ပေးရင်ဒါဆောင်းရင်းပျော်ပြီးမှာပါနာနီထုံးတယ်အဲမမမမအဲမတွေ့လားအဲဒီမှာအောက်မှာအဲเนาะဒါဆရာကြီးကတွေ့လားအဲမက်တင်လီနဲ့ကျွန်တော်ဗီဒီယိုပါတက်လို့ဆိုတော့အားလုံးပဲ let's go ဒါလွန်ခဲ့တဲ့2020ကိုတစ်ခေါက်လောက်ပြန်သွားလိုက်ကြရအောင်ပါနော်တင်းနီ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 တင်းနီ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 ဟုတ်ကဲ့မင်္ဂလာပါ comedy industry ရဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့ကခါတိုင်းလိုပဲရုပ်ရှင် trailer တွေကို review လုပ်မှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်အခမ်းအမှုရေးတည်တည်လာဒီဇလန်းထဲမှာတထေးသားလေးနဲ့ကိုကြီးရဲ့ကြားမှာတင်းမာမှုတွေရှိနေဆိုတဲ့အကြောင်းရင်းကဒီမင်းသမီးချောလေးကြောင့်ပဲဖြစ်တယ်။အာမိုးဇဝိုင်းဒီကောင်းတဲ့ငါနဲ့အသားမဲတာလွင်ဘာတွေများတာနေလို့လဲ။ဩအီမိုကီညှက်ထားတာပဲ။ဟဲ့နော်အဲပြောချင်တာကတော့ပြောချင်တာကတော့ဒါအသားမဲတာချင်းတူပေမဲ့ဒါမင်းတို့ဒါအီမိုကီညှက်ကြည့်နော်။အဲကွဲပြားဝါလိမ့်မယ်။သူ့နာမည်ကအီကလူအသက်က20အရက်က9.20။ဟာ?ဘာ?အသက်က20ဟမ်?အရက်က9.20ဟမ်?ဟမ်?ဟုတ်ရငါသူပြောမှသတိထားမိတယ်အသက်ဟိုအသက်20တော့ထားလိုက်ပါတော့အရက်က9.20ဆိုတော့အေးနော်စောက်စားရနော်မြန်မာလေးတွေမပိုင်တိုင်မြန်မာကမဆန်ဘူးပေါ့နော်ဒီမှာကောင်းလေးကရည်စားစကားပြောတယ် QUEEF ခွေဟာဘာ QUEEF ခွေဟာမရိုက်တာကောင်းမလေးကနားမလဲလို့ကောင်းလေးကလူလူရှင်းပြလိုက်တယ်ညာမိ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 ငုံဝါဒီအဲ့ဒါမျိုးလေးလေးကရုတ်တရက်ဒူးထောက်ချလိုက်တယ်လူတွေကဟာကနေဟင်ကနေဟာကနေဟင်နေအနေပေါင်းဘာကြီးလဲWhere you marry me ကောင်မလေးကငိုတာဗောချက်သွန်းနေမှုန်ပြီးတော့ကောင်မလေးကိုလိုချင်လို့ကောင်လေးကသူ့မိဘတွေကိုအတင်းပူစားတော့တမီးဆုံးဖြတ်ဖို့လိုတယ်တမီးဘာလို့မှာကောင်မလေးကဘာလို့အောင်လဲမသိစဉ်းစားတမီးလက်စွပ်ကအတူကြီးဖြစ်နေပြီ။ကောင်မလေးကဒေတာစဉ်းစားရတယ်။လောကမှာပတ်စံထက်အချစ်စစ်ကအရေးကြီးရယ်ဆိုပြီးတော့တတိယပါတယ်။ Ferrari ။အဲအမှကောင်မလေးကပျော်သွားအချစ်စစ်ရပြီဆိုပြီး။နေတိုးကကြေကွဲပြီပေါ့။သူ့ကိုအရန်ချစ်တယ်။ဟမ်။ငါ့ရဲ့ပွားကြီးကွဲအောင်ချစ်ခဲ့ပြီပဲ။ပြုတ်ကြပါလေကွာ။ Why? တေးလား။ရှူပေါလို့မြိုင်ချီပါ။မအောင်နိုင်လို့ထွက်ကြတယ်ဟာ။အီးပါခြင်းလည်းဆိုတာတားလို့ရလား။ရလာအဲ့ဒါကိုနေရဖြက်စီးပြစ်တယ်အားလုံးပြီးသွားပြီဟာသူပြာကြည့်တယ်ကိုကြီးအာရရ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 ရအနေရများလိုက်တာကျွန်တော်ဝင်းကြီးကကြည့်လို့ဗျာဘာကျွန်တော်ဝင်းကြီးကကြည့်လို့ဗျာဘာကျွန်တော်ဝင်းကြီးကကြည့်လို့ဗျာကျွန်တော်ဝင်းကြီးကကြည့်လို့ဗျာမရရကျွန်တော်ဝင်းကြီးကကြည့်လို့ကြည့်လို့ကဲဇလန်းကိုပြန်ပြောမယ်ကောင်းလေးက Ferrari နဲ့ရောက်လာတယ်ပြောတာဒါသက်ဆို3ခါရှိတယ်
กูมาเลยอะแฟชั่นโชว์ดิชอบอย่าเลยกูเลยอะ will you marry me หลุดเลยอะเรากูยังไม่จีบเนาะจอญาตัวเลยสกิลติชัชอยู่เนาะเออดาเซลแลนโอเลยดาตู้ดาสปอนเซอร์ไปเลยดาฟรีไฟร์อ่ะโอเลยดาฟรีไฟร์อ่ะเลยซอบีจอญาว่าเนาะดาซองยามไมค์เนาะสกิลเนาะตะบอกอู้ภิโอกูยังอะกาวเลยซอบลอตีไล่เลยจนว่าคู่อันนี้ซะภิโออังกฤษโลรีวิวลงมาဖြစ်ပါတယ်တော့ပြန်ပြီးပေါက်ပန်း40 There is the actor. The actor is the ပေါင်ကြားတဲ့ငုံကြီး and then he lick his own cock. Another actor comes. He lick his own cock. Now there is two cock. ပြောတော့မြန်မာလိုပဲကောင်းပါလေ။အေးဘာဟုတ်ပါလဲလှုပ်ရှားမှာမြန်မာလိုပဲ။ထွန်းထွန်းကရွာမှာအဝါစီ900နဲ့ခြားစီရဲ့ဆက်ကိုထောင်းထားတယ်။ဘောစီပဲ။ပြဿနာလူတိုင်းအလကားစီခြင်းနဲ့ပတ်စံ900မပေးခြင်းဘူး။ထွန်းထွန်းကမောင်းထုတ်တယ်တွားတွားဆိုပြီးชาละกาซีจินเนี่ยดูเนี่ยตะยัวตะหยอกอเมชาเลย900เบบี้ตะเปียงนี้ไล่ซีโลเมียวกว่าชาอละกาตัดซีมันดีแล้วทุ่นๆเนี่ยตุ๊ดตังเงินเนี่ยปี้ลาเลยมินโนอะหลออละกาซีโลยะมล่ะมินโนบ่านี่บะนะกาซีซีตะคาซี900อ๋อ900อ่ะตะคาเว้ยซีโลยะเนาะโนไฟเตอร์ว่ะดิกูว่าง่าอะหลออละกาเปซี่มาบาเลยโอ้ zle บลูเบลโลดีแบกโกเปลี่ยนยาวว่ะปฐมาตรงอ่ะดา3ม้วนส่ายบ่เนาะดาเนโตยเยเออชวยทูยเมซ่าไวเนาะอยากก็5บี20ဆိုတဲ့ဟာကြီးရဒါ3ဘွဲ့ဆိုင်ဇလန်ဒါကတော့ဒါထွန်းထွန်းရေကျွန်တော်တို့ရဲ့အဲလုံကြီးပေါက်လှဤချောပူရေကျွန်တော်တို့ရဲ့လုံကြီးပေါက်လှဤချောပူရေနာနီနောက်တစ်ယောက်ကတော့ခန့်စီသူရေထွန်းထွန်းနဲ့ဤချောပူကချစ်သူတွေအားရရာကျော်ကစိုးရင်စိုးမယ်မိုက်မိုက်မယ်ဒါမဲ့တမီရောလာကပေးစီမှာဟဲ့နင်ဒါဘယ်သွားမလို့လဲခြားသွားစီမလို့ခြားသွားစီမလို့ဟုတ်တယ်စီချင်အောင်ဟဲ့ကောင်မတေးရောอ๋อดาป่วยขันเลยอ๋อดานอกกะไอ้เงี้ยมาชาตั้วซี้มะโลไล่มะล่ะโคบี้จกกะซี้มาเลยคนเนี่ยไปไล่บ้าถ่ายลงเนี่ยแหละซี้โอซี้หาคนเนี่ยไปแล่ตันมาเลยเอ้กูอ่ะกูเนี่ยตั้วซี้มามิ้นโตองสุเสียตะคูชิมิ้นเจ็ดอูเลยไก่เม้เลยฮะงาอละกาไปซี้บากว่าเอาเมย์ยามเมย์เต็มล่ะงายละกาซี้มาเฮ้อ่ะซี้จริงโอ้มาอ่ะๆๆๆงาอูไก่เนาะไปซี้ยามมาเว้ยนี่โจ้ซาจิบ้าโล900แลโลนิงาม้องทุบเด900อ้าเปเซไปหามาล่ะเอ้กว่าไม่เย็นนะงานิโอเปเซไปหามาล่ะอ๋อกว่าไม่เย็นนะชิดตูเนี่ยซีบัวอยู่ดาตะคัดตะลิดาคว่จ้าท้าเลยဆိုတဲ့កောင်នេះអៀបមកតែគេရှိပါတယ်เนาะសោរដល់មកပဲប៉ះសិនលី900មកតថាអូជីមកយ៉ៃណាធំធំធំៗតណាပြီးတော့អីហូតတယ်នင်းអា900មិនលို့တော့អ៊ឹមវ៉ោណាស៊ីកំមាលីជាឆាស៊ីអារ៉មិនဆိုពីអញ្ញံပျော်ွားតេលីឡាឆាលកាពេស៊ីមែនឡាហាဟာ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 ဇလန်းအတူချုပ်ပြန်ပြောကောင်းလိုက်တယ်ချာကောင်းလိုက်တယ်ချာဒါ2021ဒါနှစ်ကုန်ကလေးထဲမှာဒါခင်ဗျားတို့လည်းဒါစီးဘူးတင့်တယ်နော်ဒီချာစီရအောင်မယ်ဆိုပြီးအရန်ပျော်သွားတယ်တဲလီလာချာလကားပေးစီမယ်လားဟာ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 ဇလန်းအတူချုပ်ပြန်ပြောမယ်ထွန်းထွန်းကအဝါစီ900နဲ့ရောမှာချာရဟက်ဖွင့်ထားတယ်အဲ့တော့တရွာလုံးကအလကားစီးကျင်တယ်ပေးမစီတော့တရွာတယောက်ချကြတယ်တရွာလုံးမှောက်သွားတယ်ကျုပ်တွေကိုင်းတယ်ကောင်မလေးကပိုက်ရိုက်ခံပြီးရေနစ်သွားတယ်ဒုံရန်ကတွေပါတယ်နောက်ဆုံးပြောမရတော့ချပေးစီလိုက်တယ်မူးပြီးတော့ပြန်ထွက်လာတယ်အဲအုံမခွတ်ဟမ်စပင်းပေးရပါဘာပေါ်တာလဲဘာပေါ်ရလို့ရဘာပေါ်တာလဲကျော်ဒါလေးနဲ့ကျင့်ဒါလေးနဲ့အစင်ပြေသွားရင်ဒီ site လေးနဲ့ကျင့်ဒီ site လေးနဲ့အစင်ပြေသွားရင်ဒီ site လေးနဲ့ကျင့်ဟာตุ้ยบ่องเชิงน่ะไม่มีมุเดเสียงเวม้า2หยกกว่าน้องก็เลยเตชาจี้နေပါတယ်ตัวดีซင်းมาสายันต่อเลยหาอ่ะป่ะอืมอเยบ่ออเยบ่อลูน่าลาบิเบ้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 เมียนๆลุเบ้เบ้ขณะนี้ขณะนี้งาสอจองไล่ออกมั้ยนี่บ่องซี้ยากูล่ะลุขณะนี้ขณะนี้เด้งาสอจองไล่ออกเว้ยไม่ย้ายน่ะเตชาจี้နေပါတယ်ตัวดีซင်းมาสายันต่อเลยหาอ่ะป่ะอเยบ่ออเยบ่อลูน่าลาบิเบ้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 เมียนๆลุเบ้เบ้ขณะนี้ขณะนี้งาสอจองไล่ออกตะเกจองน่ะเนาะยุคนาไปတော့มั้ยเออเกจามาอ๋อเสียอ๋อไอ้ๆ sorry sorry ลูน่าวินยันชุบเนี่ยဆိုပြီးအမြန်ကူအောင်မယ်ဆိုပြီးခြေတော့မဖျက်လိုက်တယ်အေးရေးရေးနင်ဘာကိုရေးမလဲအာရလူနာအော်တဲ့အတန်ကြီးရလခွာရောစောက်ခက်ပြောခုမှလူနာပေတော့မယ်အေးကေချာမအောင်ဆရာအာအေး sorry sorry လူနာဝင်းရန်ချုံနေဆိုပြီးအမြန်ကူအောင်မယ်ဆိုပြီးခြေတော့မဖျက်လိုက်တယ်အေးရေးရေးနင်ဘာကိုရွေးမလဲအမေကိုကြည်စမ်းအမေရွှေလဲမလို့ဘူးငွေလဲမလို့ဘူး
นาะสังฆาตองก็ป้องเปียวล่ะอเมตาลีปูกิอเมตาลีปูกิญาณายอเมสิทธิ์ชันดาบีปูกิเนี่ยเนาะปูกิเนี่ยปูกิเนี่ยโหลดาเวณีโตเนี่ยมาไอ้อุ้มขั่วกิเนี่ยสังฆาตั้วไล่นี่แหละเนาะติมาวินนี่เลยปูกิเลยญาณไล่ปานอติมาวินชื่อตู่เลยเปียวไล่ดอYes, how dare! Oh my God! Boke, sura. Lutiao ye bhoa ko, palao thi piang le pien nai ne sura. Nga meo tate piang. Gata boke nyapi, hey! Gata boke nyapi! Siya wano, kato e. Ni ngao, jiya saka piang lai da la. Boke lea le la, chitu lea le ya. Boke nyapi e nao bai ma, menda ingalan o yata siwa ba le.เออเปียกองเลยตวยมะล่ะโบกี้กว่าอืมๆ yes yes everybody มีคนอยู่ตรงนี้วาตาชิวะกิโมชิโอโมควะกะနိုင်ငံခြားเปลี่ยนล่ะพี่ตุ๊กอมมาเลยเซอร์ไพรส์ลงมั้ยဆိုပြီးတော့เฮ้ยโอโมสากะอ่าဒီပတ် giveaway ကကျွန်တော်ခုတက်ကြနေ game ခုရှိတယ်ဩ Free Fire လား Free Fire လို့ခေါ်တယ်ပြီးပါ යි ဇလန့်ကြည့်ရတာတော့ဒါပေမဲ့ဒီနေရာမှာတော့ဒါတော်တော်လေးစားပါတယ်နော်ဒါကြင့်ခိုင်းတာပေါ့နော်ဒါလေးနဲ့ကြင့်အိုမိုခွတ်ဟမ်စပင်းညက်လို့ရပါပေါ်တာလေစပင်းညက်လို့ရပါပေါ်တာလေယောဒါလေးနဲ့ကြင့်ဒါလေးနဲ့အစင်ပြေသွားရင်ဒီ site လေးနဲ့ကြင့်ဒီ site လေးနဲ့အစင်ပြေသွားရင်ဒီ site လေးနဲ့ကြင့်နော်ကျွန်တော်ဒါ900တန်းအိုမိုခွတ်ကိုဒါဒါအားလုံးပဲကျွန်တော်ဒါဘယ်လိုပြောမလဲပျော်ပါပါအတူတူကြည်တာပါကျွန်တော်တို့ဒီနေသားနဲ့ကျွန်တော်တို့အဲ့ရဲ့ဘက်ရီမေးနဲ့ကျွန်တော်ခွင့်လို့ပါဒီကိုနိုင်ဒေါင်းနဲ့ထိုးတဲ့ကျွန်တော်ဒီ channel မှာပဲအားလုံးပြန်လဲဆုံးတွေ့ကြရအောင်မကျွန်တော်ဆုံးနေကြရက်ကတ်မှာပဲเนาะအားလုံးပဲစိတ်ညစ်ဆရာတွေကခဏလေးနည်းနည်းတွေ့ဖယ်ပြီးတော့ခဏတာရီမောကြမယ်ပေါ့ဗျာเนาะဆိုတော့အားလုံးကျေးဇူးမြတ်တင်ပါတယ်အားလုံးမှာတက်တာပါเนาะ